야, 눈이냐 하고요. 쪼야 쪼. 아니, 제가 하고 그러봐. 에, 선생님 또 이게 니가 이거 쪼라해 잠아. 시발 빠져. 아니, 전화로 전화로 피드냐? 콜로. 너네 콜로네 나자고 치유. 아니, 이게 다가져 주는 나를 가르쳐. 저는 말에 니우 타임 오드에 아케케 양치는 니우 잠이잖아 잔아니잖아 호바라니에 저는 베르마 시리에 빠사니에 인하로 쓰여 미리오 말레인이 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 저는 누구 가오니까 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 我是心里面虚弱了只能让我给你上手没人对那你就别让妈妈迷了呀好走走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 
ပြောရမယ်ငါတို့ကဘောကြီးရဲ့အကူကြီးပဲတော်ရောက်ညာလေဒီမှာမင်းတို့ကဘီဘောကြီးရဲ့အကျိုးကိုအေးစီစီဆောင်ပြီးယူမလားရဲဆန်သွားတယ်တားပြီးရောကျေးဇူးတင်ပါတယ်ပြန်ပြန်ငါတားပြီးပြောပါโอเคကောင်းတယ်ကျေးဇူးပြုတော့ဘောကတော့တော့နော်မင်းတို့ပေါ်မှာမကောင်းကျင်စီမိတာရှိနေတော့ခွင့်လို့ပါပါတော့ကျားနောက်ဆက်ကြမှာရှိအမတို့ငါလည်းနေတော့မှာလေကလူရောမှန်းလို့မဆိုးပေမိတာတော့နောက်မှမလုပ်နေမှမဒီကောင်မနေနေမှာလည်းဆိုပြီးတာလေနေနေမှာလည်းဆိုလို့ရှိရင်အမွေအားနေတယ်ဒီမှာမတိပြီးပါတယ်ဒီလင်းမောင်လေးတို့နော်အဲ့ဒါနဲ့ကျွန်တော်မင်းတို့ကတော့ပါလေ။ကျွန်တော်တို့ကအမားရဲ့ဖြစ်တည်တွေ့ကျွန်တော်ကမင်းကဆင်းလာပါလား။ဒီမှာငါရဲ့ဖြစ်တည်ချက်ရတယ်။မင်းတို့ဒီမှာဆင်းနေတဲ့ဆင်းလို့မရဘူး။မင်းတို့အားလုံးလဲမှာတော့ဘာလို့မင်းလဲ။ဒီကလေးကဘာလဲ။တို့ရဲ့ရတာစစ်နေပါဟုတ်ကဲ့ပါလေဘိုးဘူးမင်းတို့ကလည်းနေတဲ့ငါအဲ့ဒီကနေတော့ဒီလိုလို့နေတယ်မနာဘူးသူအိမ်အောင်လေးပြန်တို့မိမလည်းပြောင်းအောင်ခိုင်းတာပါတော်တော်ရတယ်နော်ဟုတ်ခဲ့တယ်ခဲ့တယ်ပါတော့ကိုကြီးကကိုနေရာကိုသဘောလို့ဒီတော့ဟောလို့ရတယ်တော့ဟောလို့ပါလို့